ဲ့လိုမျိုးပေါ့နော်ဟိုတကယ်ချစ်တဲ့သူနဲ့အဲ့လိုချစ်သူရီးစားဆိုတာအဲ့လိုလေအတူတူသွားပြီးတော့မှလေဟိုဘယ်လိုပြောမလဲအားရပါရလွတ်လွတ်လပ်လပ်အဲ့လိုလက်တွဲပြီးတော့သွားလဲရတဲ့ဘဝမျိုးကမကြုံဘူးပါဘူးထားလည်းမထားရသေးပါဘူးကြီးများတယ်လို့လည်းကိုကူကူတော့မထင်ဘူးเนาะဘေးကကြည့်နော်ထင်ရင်ထင်ပါပါเนาะကိုကူကတော့ကြီးများတယ်လို့မထင်ဘူးအစင်မပြေဘူးလို့ပေါ့เนาะဟဲ့ तू อ่ะမဖြစ်နိုင်သေးဘူးအဲ तू လည်းမဖြစ်နိုင်သေးဘူးအဲ့လိုမျိုးဖြစ်နေ냐ကြီးတော့မဖြစ်နိုင်သေးဘူးလို့ညင်ခဲ့တာတော့ရှိတော့ရှိမှာပေါ့အဲတချို့ဆိုလို့ရှိရင်ပြောတော့မပြောရအောင်သူတို့တော့ဖွင့်မပြောရအောင်လေကိုကူပဲဒီအိုင်ပဲအဲ့လိုလေးလေးစားစားလေးပဲပေါ့เนาะကိုအကူလေးလို့အဲမောင်လေးတွေလို့လည်းပဲစကားပြောလိုက်တော့သူတို့ကသူတို့နောက်ဆုတ်သွားတာပါအဲလာကြည့်လို့များတယ်ကြွားလိုက်အောင်မယ်များတယ်ငင်္ဂလာပါရှင်စပါရဲ့ application ပေါ့နော်ဒီပွဲကိုတက်လာတာလေအဲတခုပေါ့နော်ဟိုစိတ်ကူးမိသွားတာဟိုအပြင်ထွက်ရတာအရန်ပြင်းတယ်ပြင်ထွက်ရတာအရန်ပြင်းတဲ့ခါကျတော့လေဒီစပါရဲ့ application လေးကကြတော့တနေရာထဲမှာပဲရုပ်ရှင်ဇာတ်ကားအစ်တေဇလန်းတွေအစ်တေကိုလေကြီးချူခွင့်ရတယ်ဆိုတော့လေအရန်ပျော်တယ်ဘာလို့ဆိုအပြင်ထွက်ရတာပြင်းလို့အဲ့ဒါလေးတခုတော့တကယ်ကြည်နူးပါတယ် lesson ကမ်းစီပါတယ်ရှစ်ဟုတ်မငွေတူကတကယ်တော်ပါတယ်ဟိုးရင်ကလေးကလေလေးစားအားကြခဲ့ရတယ်အမတယောက်ပေါ့နော်အခုလဲအစ်တစ်တွေကိုထပ်မံတီထွင်ပေးနိုင်နေဆိုတော့ခါကြောက်လीအဲ့ဒါတွေကိုလေဟိုအရန်လဲလေးစားတယ်ဒါအဒီအတွက်ကျေးဇူးလဲတင်တယ်အဲ့လိုအခုလိုမျိုးဟိုနန်းတို့လိုမျိုးပေါ့နော်အပြင်ထွက်ရမှာပြင်းတဲ့သူတွေအတွက်အဝေးတွေတောင်းရမှာပြင်းတဲ့သူတွေအတွက်ဒီဟာလေးကိုအဲကြည်လိုက်ရတဲ့ခါကြောက်ပေါ့နော်အဖွင့်လက်တာကိုဂုံယူရဝမ်းသာပါတယ်ရှင့်အမအတွက်လဲဟုတ်ရှိတင်ပါတယ်ရှင်ဒီလိုမျိုး application တွေများများဆဆလဲဖွင့်တင်ပါတယ်ဘာဖြစ်လို့လဲဆိုတော့သူကဒီပေါ့နော်အခုကအားလုံးကလေဖုန်းနဲ့မကွာပေါ့နော်ဒီ internet line ပေါ်မှာပဲရှိနေကြတာဆိုတော့ဒါတွေကအများအစားရှိတင်ပါတယ်ဟုတ်အဲလာတော့မှာပါရိုက်ထားပါတယ်စူးစမ်းထားပါတယ်ရှင်အဲဟုတ်အခုရိုက်ကူးနေတဲ့ရုပ်ရှင်ကားတွေအကုန်လုံးကပေါ့နော်ဒါ director ကြီးတွေကအကုန်လုံးကဒါသမီးနဲ့အစ်တတော်ပဲဆိုတဲ့ character တွေကိုပေးတဲ့ character တွေပါပဲအကုန်လုံးကလေအဲ့ခါကျတော့ director ကြီးတွေကဒါသမီးနဲ့အစ်တတော်ပဲဆိုပြီးတော့ကန်လန်းပြီးတော့ရိုက်ကူးနေတာပဲရှိပါတယ်ရှင်ဟုတ်အဲတကယ်တမ်းပြောရရင်တော့စွန့်စားတာတွေပေါ့နော်အဲ့လိုမျိုး fight တာတွေကြိုက်တယ်အဲ့လိုလေအဲ့တကယ်တဘာဝကြကြတွေပေါ့နော်အဲ့လိုမျိုးကားတွေကိုပို့ပြီးတော့မှစိတ်ဝင်စားတယ်တကယ်အဖြစ်အမှန်တွေပေါ့ဖြစ်အမှန်တွေရရတာကိုပို့ပြီးတော့မှစိတ်ထဲမှာလှုပ်ရှင်တယ်ပေါ့နော်ဟုတ်ဟုတ်တယ်ဒါရီကမမြင်နိုင်နဲ့ပေါ့နော်ပုပ်ကူထူးတွေပေါ့ပြောရမယ်ဆိုလို့ရှင်ဒါဟိုမမြင်နိုင်တဲ့နေရာနေပြီးတော့မှသူတို့တွေရနေရောစောင့်ရှောက်ကြတယ်ပြီးတော့လဲကိုယ့်ရဲ့ယုံကြည်မှုပေါ်မှာလဲမူတည်တယ်ပေါ့အဲယုံကြည်မှုပေါ်မှာလဲမူတည်တဲ့အတိုင်းပဲအခုကလဲအမတော်ညာနန်းနဲ့အမတော်စောမွန်လာပေါ့နော်ဒါငကားမေတော်တွေကကြာဒါဆက်ဆက်နေကြဆက်ဆက်နေရောအများနဲ့လဲအလှလဲလှုပ်ဖြစ်တယ်အမတော်တွေအတွက်အလှလဲလှုပ်ဖြစ်တယ်အလှလှုပ်ဖြစ်တဲ့အတိုင်းကိုပဲဒီအမှုပညာအလုပ်တွေလဲပို့ပို့ပြီးတော့တိုးပြီးတော့လှုပ်လာရတယ်အဲ့ဒါလေးကလေထူးဆန်းတယ်ပေါ့နော်အဲတကယ်လို့ကိုယ်စိတ်ထဲမှာဖြစ်ရှင်တယ်လိုချင်တယ်တောင်းတာတာတခုခုရှိပြီဆိုအမတော်တွေတန်းတားလိုက်တယ်အမတော်ရဲ့သမီးကိုပေးပါဦးညီမတော်ကိုညီပါအောင်ဆောက်ရှောက်ပါအောင်ဆိုအလှလေးလှုပ်လိုက်အဖြစ်လာတယ်အဲတခါတည်းကျရင်ကြာတာလေးပေါ့နော်ကိုမေးလောက်တဲ့အချိန်မှာရလာတာလေးတော့ရှိရေပေါ့အဲ့လိုလေးတွေတိုက်ဆိုင်တာတော့တော်တော်များပါတယ်ရှင့်ဟုတ်အဲအဲ့ဒါတော့ပြောရရင်လည်းဟိုဒီအမတော်တွေရဲ့ပေါ့နော်ပုံတော်တို့နောက်ပြီးတော့အဘဘိုးဘွားဘဘိုးမင်းကောင်တို့ရဲ့ပုံတော်တွေကလေအဲ့လိုအလိုလျောက်လေဟိုကိုကမတောင်းဆိုပဲနဲ့သွားတဲ့နေရာမှာအဲ့လိုလမ်းမှာပေါ့နော်တွေ့ရင်လည်းအဲ့လိုမျိုးလက်ဆောင်ပေးလိုက်တာတို့ဆင်းလူတော်တို့ပေါ့နော်အဲ့လိုရုပ်ထုတွေထုပြီးတော့မှတည်တည်ချာချာဥစားဆီမားလေးအတွက်ဆိုပြီးပေးလိုက်တာတို့အဲ့လိုလက်ထဲရောက်လာပြီးကြတဲ့ဒီအကြော်ညာတွေပေါ့နော်အလုပ်ပဲပေါ့ဒါဒီအလုပ်တွေကပတ်စံရတာဟိုပတ်စံရတဲ့အလုပ်တွေတော်တော်များများရတယ်လှုပ်ခွင့်ရပါတယ်ရှင်ဟုတ်ဟုတ်တယ်ရောက်တဲ့အရမှာအလွမ်းတက်ခံဆိုတာလေမဟုတ်သွားလိုက်တနေရာသွားလိုက်ပြီဆိုလို့ရှိရင်အဲ့ဒီနေရာလေးကအဲဒါတစ်ချိန်တော့ကဘလူလေးလည်းမတည်ဘူးခံစားမိတယ်ပေါ့နော်အဲ့လိုမျိုးလေးစိတ်ထဲမှာဆွေးမြေ့သွားတယ်လို့အဲအဲ့ဒီနေရာနေရွှေ့တော့မယ်ဆိုစိတ်ထဲမှာတမျိုးဖြစ်တယ်ပေါ့နော်ပြီးရောက်လိုက်တာနဲ့ဝမ်းသာတဲ့ကြည်နူးတဲ့အရန်နဲ့ကိုလေမတူဘူးပေါ့နော်ပျော်ရွှင်မှုအရသာလေးခံစားရတယ်အဲ့ဒါလေးကိုပဲရည်ညွှန်းပြီးတော့မှရေးတင်ထားလိုက်တာပါဟုတ်ကဲ့အဲတခါတလေတော့လေပေါ်တော့ကိုအရန်ချစ်ခင်ရတဲ့သူတွေနဲ့တွားဖူးတဲ့နေရာလေးတွေမှာအခုချိန်မှာကိုတယောက်တည်းတွားခဲ့ရတယ်။တွားခဲ့ရတဲ့အခါမှာ तू မပါလာဘူး။ကိုချစ်ရတဲ့သူတွေဘိတ်ဆွေပေါ့နော်။အဖေမိတွေပဲဖြစ်ပါတယ်။အဲ့လိုဆိုမပါဘူးဆိုတော့အရန်လွမ်းသွားတယ်။ဟုတ်။အဲ့လိုမျိုးအဲ့လိုမျိုးပေါ့နော်ဟိုတကယ်ချစ်တဲ့သူနဲ့အဲ့လိုချစ်သူရီးစားဆိုတာအဲ့လိုလေအတူတူတွားပြီးတော့မှလေဘယ်လိုပြောမလဲအားရပါရလွတ်လွတ်လပ်လပ်အဲ့လိုလက်တွဲပြီးတော့သွားလဲရတဲ့ဘဝမျိုးကမကြုံဘူးပါဘူးထားလည်းမထားရသေးပါဘူးဟုတ်မဟုတ်ဘူးရီးစားတော့ထားဘူးလေဒါပေမဲ့အဲ့လိုမျိုးပေါ့
ငငယ်တော့အဲ့လိုမျိုးခိုးထားတာလေနော်အမေတွေမသိအောင်ထားတွဲခွင့်မရှိဘူးတွဲသွားတွဲလာတွဲခွင့်မရှိအဲ့ဒါကိုပြောတာအရန်ချစ်ရမယ့်သူကအခုချိန်ထိမပေါ်လာသေးဘူးအိမ်မက်ထဲမှာပဲရှိသေးတယ်အဓိကတော့စာနာနားလည်မှုရှိရပါတယ်ပြီးတော့ခါကျကိုချင်းစာတက်တယ်ပေါ့နော်ပြီးတော့ယောက်ျားသားတယောက်ဆိုတော့အရေးရှင်ရှိရမယ်ဒါလေးပဲတရားရှိရင်ပြည့်စုံပါပြီတခြားကတော့အဲ့ဒါလေးပဲပေါ့နော်သူတို့အဲ့ဒါလေးရှိရင်တော့ပြည့်စုံပါပြီအဲ့လိုပေါ့အဲ့ဒါကြောင့်မလို့လဲရီစားအတီမတွဲနိုင်သေးတာချစ်သူအတီမရသေးတာပေါ့နော်ပြောရရင်တော့အဲပေါင်းသင်းတယ်တော့မဟုတ်ဘူးပေါ့နော်အစကားကြီးပါပြောကြည့်လိုက်တာတည်းကသိရလေအဲ့လိုမျိုးကိုယ်စိတ်နဲ့မကြိုက်တော့ဘူးဆိုဆက်မပြောတော့ဘူးအဲ့လိုမျိုးကြောင့်မလို့ရီစားလည်းမရအောင်အဲ့လိုမျိုးကတော့ကြုံခဲ့ဘူးပါတယ်ကြုံဘူးပါတယ်ဟိုကို propose လုပ်တဲ့သူပေါ့နော်အဓိကပြောရရင်အဲ့လိုမျိုးလုပ်တဲ့သူကပြောလာပြီဆိုရင်တော့အဲ့ဒါစကားတော့ပြောကြည့်လိုက်ပါလေလေးစားသမှုနဲ့ဒါလည်းသူတို့ဒီအသက်ရွယ်ဒီအနေထားနေတယ်ဗောနတယောက်နဲ့တယောက်လေးစားသမှုနဲ့ပြောကြတယ်ပြောကြဆိုကြမှာကိုယ်စိတ်နဲ့ကီးမကိုက်ဘူးသူတို့ကတော့ကောင်းကြပါတယ်တော်ကြပါတယ်အားလုံးချော်လဲချော်ကြပါအရေးချင်းနေလဲရှိမှာဗောနော်ဒါပေမဲ့ကြာကြာတော့ကိုကကိုယ်စိတ်နဲ့မကိုက်တဲ့အခါမှာစကားဆက်မပြောတော့အဲအဲ့လိုလားအဲ့လိုကြီးများလားကြီးများတယ်လို့လည်းကိုကူကတော့မထင်ဘူးเนาะဘေးကကြည့်เนาะထင်ရင်ထင်ပါဘောเนาะကိုကူကတော့ကြီးများတယ်လို့မထင်ဘူးအစင်မပြေဘူးလို့ပေါ့เนาะဟဲ့ तू อ่ะမဖြစ်နိုင်သေးဘူးအဲ तू လည်းမဖြစ်နိုင်သေးဘူးအဲ့လိုမျိုးဖြစ်နေတာဟာကြီးတော့မဖြစ်နိုင်သေးဘူးလို့ညင်ခဲ့တာတော့ရှိတော့ရှိမှာပေါ့အဲတချို့ဆိုလို့ရှိရင်ပြောတော့မပြောရအောင်သူတို့တော့ဖွင့်မပြောရအောင်လေကိုကူပဲဒီအိုင်ပဲအဲ့လိုလေးလေးစားစားလေးပဲပေါ့เนาะကိုအကူလေးလို့အဲမောင်လေးလေးလို့လည်းပဲစကားပြောလိုက်တော့သူတို့ကသူတို့နောက်ဆုတ်သွားတာပါလာကြည့်လို့ညားတယ်ကြွားလိုက်အောင်မများတယ်လုံးချင်ဟော propose လောက်တာကြတော့တကယ်အရေးကြီးပါတယ်သူတို့ဘဝနဲ့လည်းဒါသူတို့ရဲ့အကြောင်းတွေသူတို့ရဲ့ character တွေသူတို့မိသားစုတွေကအကုန်လုံးတချို့ဆိုရင်တရားပြောပြပြီးတော့မှသူတို့နှစ်သက်တဲ့အကြောင်းပေါ့နော်အဲ့လိုမျိုးလေးနဲ့ကန်လန့်ပြီးတော့မှ propose လောက်တာဖြစ်တဲ့အတွက်သူတို့ဆိုလည်းပိုအရေးကြီးတာပေါ့နော်ကိုယ့်ဘက်ကတကယ်မဖြစ်နိုင်တဲ့အခါမှာအဲမဖြစ်နိုင်တဲ့အကြောင်းကိုတရားလေးကိုပြောပြရတာပေါ့နော်အဲ့လိုမျိုးဆိုမဖြစ်နိုင်ဘူးဆိုတော့ဒါလည်းသူတို့လည်းသိပါတယ်ဟိုတခါတည်းပဲကတာပေါ့နော်လဲကုန်ကြည့်တော့မပြောတော့အချိန်လည်းပေးကြမရှိဘူးအချိန်လည်းမပေးတော့ဘူးအဲ့လိုဖြစ်သွားတယ်ဟုတ်အဓိကတော့ဟိုစကားပြောကြည့်တာကအဆင်မပြေနေလို့အဲ့လိုကြောင့်အစကားပြောကြည့်တာကကိုယ်စိတ်ကပြောမယ်ဆိုဟိုအုံနောက်ကနှလုံးသားထက်တူမကြတာပေါ့နော်တကယ်လို့ထက်တူကြရင်တော့သူဒီရုပ်ဆိုးနေပါစေအဲသူဒီသူများတတ်မှတ်တဲ့လူဆိုးကြီးပဲဖြစ်နေပါစေကြိုက်ရှင်လည်းကြိုက်သွားမှာပဲပြောလို့မရဘူးလောလောဆယ်တော့အဲ့လိုတသားလည်းမကြတဲ့အတွက်အဆင်မပြေဘူးဖြစ်တယ်အမှန်တိုင်းပြောရရင်တော့လောလောဆယ်အလုပ်တီးရှုပ်လို့အလုပ်တွေအရင်ရှုပ်တယ်ပြီးတော့မိသားစုရေးအတွက်ပေါ့နော်အိမ်မှာအဖေနဲ့မိကိုလည်းဒါအနန်းကိုယ်တိုင်ကပဲပြုစုစောင့်ရှောက်နေရတယ်မိသားစုလှုပ်ကြွေးနေရတာဖြစ်တဲ့အတွက်ပေါ့နော်တကယ်တကယ်တမ်းအခြေအရေးအကြောင်းကိုစဉ်းစားတော့မကြည်နူးမဲ့တာယာမဲ့ဆိုရင်တောင်မှပေါ့နော်ကိုယ့်အိမ်ကိုပြန်ကြည့်လိုက်ရတယ်ပြီးတော့ကိုယ်ရှောက်နေတဲ့ကိုယ့်ရဲ့အလုပ်တွေအခက်ခဲတွေကတရက်တရက်ပေါ့နော်ဒီအလုပ်တွေကជីជីပြူပြူတတာယာနဲ့တွားနေအောင်ဟိုပြဿနာတွေဘောင်းဆောင်နဲ့တွားနေရတာဆိုတော့လေအဲ့အဟာတွေကများနေတဲ့ခါကျတော့ဒီအခြေအရေးကိုအများကြီးမစဉ်းစားဖြစ်တာလည်းပါတယ်ဒီမှာစကူဆီယာမလေးဘောကတော့ဒါအမြဲတမ်းကိုယ့်ကိုယ်လည်းခံယူထားတယ်ဆရာတော်ဂျေစုဆက်နေတဲ့အလုပ်လည်းဖြစ်တဲ့အတွက်အဲ့ဒီအတွက်ဒီအလုပ်ကဘယ်တော့မှမဖြောက်ဖြက်ပါဘူးဘယ်နေရာပဲရောက်ရောက်ပေါ့နော်တတောင်တနေရာနေပါဝင်ပြီးတော့မှလှုပ်ခွင့်ပြုမယ်ဆိုလို့ရှိရင်အမြဲတမ်းထောက်ရဆရာမလေးပါပဲဟုတ်ကဲ့မဟုတ်ဘူးအခုကចောင်းနေပိတ်ထားတယ်ဒီမှာစကူကအခုကပိတ်ထားတာအကုန်လုံးအဲ့ဒါကိုလေဖွင့်စီခြင်းနဲ့ဒီနေရာနေပြောပေါ့နော်အဲဟိုပေါ့နော်ဆိုင်တက်ဆိုင်နဲ့ပေါ့နော်ဟိုဒီဌာနဆိုင်ရာတွေရောအကုန်လုံးတော့တကယ်လဲတကယ်တောင်းဆိုရှင်တယ်အဲဖွင့်လို့ရမယ်ဆိုလို့ရှင်အကုန်လုံးကိုပြန်ဖွင့်စေချင်တယ်ဒါတတမမီလေးတို့နဲ့စာတင်ရတာအရင်ပြောတယ်ဟုတ်မဟုတ်အဲ့ဒီတွက်ကပို့ပြီးတော့ဟိုကုကုကူတော့လေအခုချိန်ကြီးရိုက်ကူးရေးလုတ်တယ်ရုပ်ရှင်လေးရိုက်နေရကြော်ညာလေးလုတ်နေရတယ်ဆိုပေမဲ့ပြောအများပြောတဲ့မင်းသမီးပေါ့နော်အဲ့လိုကြီးလည်းမတတ်မတ်ထားဘူးအခုမှလုတ်တော့ရှိသေးတာလေဘာမှမဟုတ်သေးတာနော်ပြီးတော့လည်းဟိုကားတွေကလည်းအများကြီးလူတိုင်းလည်းမကြည့်ရသေးဘူးစကားနှစ်ကားလောက်ပဲအထွက်သေးတယ်ရိုက်တာတော့ရိုက်ထားပါတယ်ရုပ်ရှင်ကားကြီးလေး၅ကားလောက်ရှိပါပြီဟုတ်ရိုက်ထားတယ်အဲ့ဒါခါကျဒါပေမဲ့မထွက်သေးဘူးများတယ်ကိုယ့်ရဲ့ character ကိုလည်းထင်ထင်ရှားရှားကြီးအဲ့လိုဘွားကနေကြီးလည်းတအားကြီးလည်းမသိတာကြသေးဘူးအဲ့အနေထားမှာတော့မင်းသမီးလို့လည်းမတတ်မတ်ပါဘူးဟုတ်အဲ့မဲ့ကလေးတွေနဲ့ပြန်တွေ့လို့စာတင်ရမယ်ဆိုလို့ရှိရင်တော့ပို့ပြောတာပေါ့သူတို့တွေကဒါပေမဲ့ကလေးလေးတွေကတအားလေးသိတာအခုလမ်းမှာတွေ့ရင်တော့អော်တယ်အဲဆရာမသားတို့တမီးကိုစာမတင်တော့ဘူးလားဆိုចောင်းပိတ်ထားလို့တသားရေတမီးရေပြန်ဖွင့်ဆရာမတင်ပါတော့အဲ့လိုလေးပြောတယ်အဲ့ဒါလေးတော့တီးတတာလေးပုံများလာမယ်လို့ထင်တယ်ဟုတ်ကဲ့ရှင့်ဒီမှာစကူးဆရာမဘဝနဲ့အခုရဲ့
ဒီအနုပညာပေါ့နော်အနုပညာဒီရိုက်ကူးရေးလမ်းကြောင်းနဲ့ဆိုလို့ရှိရင်ရှင်းလို့ရှိရင်ဟိုဟာလဲဒါဓမ္မပေါ့နော်ဒါအကုသိုလ်ရေးအလုပ်ပေါ့ပြီးတော့ခါကျတော့လေကိုဝန္ဒနာပါတဲ့အလုပ်ဆရာတော်ဂျေဇုဆက်ရတဲ့အလုပ်ဆိုတော့ပျော်တယ်စိတ်နှစ်ပြီးတော့မှလုပ်တယ်ဒီအလုပ်ကလည်းဒါအခုကြော်ညာတွေခွဲရိုက်တယ်ဆိုရင်ပတ်စံတွေရတာဖြစ်တဲ့အတွက်ဒါလဲကိုရဲ့ဝန်းစာအလုပ်ပေါ့နော်အဲ့အတွက်ကိုလည်းအလုပ်ကလည်းလေးလေးဆဆလုပ်ပါတယ်ရှင်အဲ့တက်ကြော်ပါတယ်ဟုတ်โอ้ยสปีฟอสซาตรงกันเลยอ่ะวะเนาะธรรมสกุลเสี่ยมาลีบัวอ่ะนี่เปียวอะคูไยกุยนี่ลุเตะอธิเมตตาไม่เป็ดอัจฉิไม่เป็ดฉิไปนี่แค่แต่Facebook ปอก็ฉิยาได้เมษวยนี่อเมนอาบีไปบาฉิกินไปบาหน้าเลยไปบาลูกต้องสุชิมมาแล้วชิ